A volte funziona però. ခုချိန်မှာအားလုံးကစိတ်ညစ်နေစိတ်ညစ်နေအတွက်စိတ်ညစ်ဆရာအကြောင်းတွေမပြောကြအောင်အဲ့တော့တို့အာနာမသိငယ်ကပျော်ခဲ့ရအကြောင်းလေးတွေအဲ့လိုပြန်ပြီးတော့ပြောပြပေးပါလားအမှတ်တရတွေအပျော်ခဲ့ရဆုံးအချိန်တွေပေါ့နော်အဲ့အဲ့လိုမျိုးပျော်ခဲ့ရဆုံးအချိန်ကတော့အာနာမသိငယ်အမြဲတမ်းလှုပ်ဖြစ်တယ်ဘောလုံးကန်တာရှိအောင်ကျွန်တော်ပြောအားလုံးကတော့အဲတုန်းကတော့ကနေ့ကိုကြိုက်တဲ့အချိန်ပေါ့
ไอ้ไลฟ์เนี่ยเซฟปูเสียไม่ใช่หรอกอ่ะใช้ได้เฉยเมียงก็ไม่ได้ไปเบลไปตั้วๆแล้วไอ้เส้นไหนบ่ลงกันรู้ปีมาทําไมเนาะซ้าจริงเลยสรุปจริงหล่านย่านี่มาเปลี่ยนภิแล้วไอ้ปาเลยติวแดนที่ทําไมเนาะตั้วซ้าหลุเลยยะเออไลฟ์เนี่ยก็ลงว่าดีเฉยมาปัจจุบันอยู่เนาะสรุปคนน่ะจริงอ่ะอ๋อกว่าเมียๆโตยบาดิไม่จริงนะครับล่ะเสียใจป่ะว่าบ่ด่าเมียน่ะเดียวนี่เนี่ยเออตัวอ่ะเสียอ่ะนี่พี่ ตัวอเมียตัวเพชรแดงแกยังงงอยู่เลยบ่เนาะเอ้นีโนริอ่ะด่าคู่ส่วนตอนแรกนี้จ้ะโตริลาโตริลาไม่เปลี่ยวแกอยากรู้เลยแค่เนี่ยแค่เนี่ยแต่ไม่มีอะไรเลยเว้ยเนาะด่าจริงอ่ะเลยนะเนี่ยงงบ่เนาะงงได้แกงงเนาะเราไปเปลี่ยวอ่ะงงดิไม่ได้ที่มาหมูก็จะทายบ่บ่บ่เอ้าหมูบ่บ่ล่ะบ่บ่บ่ล่ะตะมิ้วแม่ไอ้นี่ถ้าบ่ได้เลยเว้ย เนี่ยดิโซนไหนเลยชิมาหมดเลยไอ้นี่เหรอโซยไอ้เหรอไอ้ไรจะไม่ชิมเจ้าเนี่ยดิโซนไหนก็เลยไม่ชิมไอ้นี่ไม่ยาวเลยโซยอ่ะดีก็เลยดูชิมอ๋อโซโซท่าดีก็เลยดูชิมอ๋อโซโซท่าดีก็เลยดูชิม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 โซโซท่
的明明叫的爸的，伫我的话怎么说的？讲要，讲大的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 叫的爸的，哎，对不咯？但比如那时候，我跟我妹妹比较的，对不？假如一边的话，生活不好，你也不老为奶奶的，对啦。我话话咧，我妈呀，哦，你到生奶奶就话了，两感冒没事，我隔得是快眼，喊没事，两嘛，等下再看嘛啦，然后试试个是嘛，等下呢，先看嘛啦，哎，那个什么不啊？我讲，咱那套比较不算路嘛。啊，没事呀，喏。哎，那个没事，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 生意这家做一套的 plan 呢，为了努力阿龙，意思明年阿龙先说比较努力，当然又没困难。对对，阿龙过阿个 survive 偏难哦，明年总感觉还是挺想过来的。好啊，现在我这里偏头不来。好的，就那趟那时的人，当然也得不完呢，什么不叫不完，我得变他来的努力来洗哪家吧，喏。那阿罗，我今年的努力阿罗，讲明明不喏，努力阿罗。多人人家的，路人都涌出来参加的，他们张明武讲，前个的路里，的涌不出来的路里啊嘞，不罗马都罗，塞比奥，这边个，下农民把握啥，没骗来呢，是吧？路里骗人，路来的。好的，好。那我把握人家的都留了，这个。下农民没把那一闹嘛，我本嘛没跟人那一闹嘛，所以说后面那标的路，路嘛偏在里面，都我们哪个人有？我只要听你那我们哪个人，喏，
နင်တို့မကြိုက်ဘူးမတော်ဘူးဘိုင်းကောလုံးမယ်ဒါကိုတယောက်တည်းအတိနဲ့ကျန်တာတွေမလုံနိုင်အောင်မှာအဲ့ဒါသူတို့ဖီဆန်နီးတစ်မျိုးမယ်သူတို့နဲ့လုံးဝမပတ်သက်ဘူးเนาะဒီအခြေအနေထိတော့ဒါလက်ခံလို့ရသေးတယ်ခိုးရောအရင်စကားများပဲတော်တော်များတယ်ကကျောပါနဲ့ပါမင်းနဲ့အရင်အနာသိင်းတော့မင်းပါလဲအနာမသိင်းရင်တော့ဘာလုပ်နေလဲအိတ်ဝေးအောင်ဝေးလိုက်ပြီအဲ့အိတ်လေအနာမသိင်းတော့အေယူကအိတ်လို့ရတယ်အေယူကအိတ်လို့ရတယ်ဟုတ်ပါတယ်အေယူကအိတ်လို့မရတော့အခုအေယူကအိတ်လို့မရတော့အနာမသိင်းရတော့ကျွန်တော်အနာမသိင်းရကျွန်တော်သိင်းတာမဟုတ်ဘူးအနာမသိင်းရကျွန်တော်သိင်းရတာအချားကြီးအိတ်ချင်လို့နည်းငယ်မဟုတ်အဲ့လိုအရင်အာနာမသိင်းခင်တော့နေနေညနဲ့မှားတတ်တဲ့အကျင့်ရှိတာဥမာညဆိုအလုံးလုံးမယ်မိုးလင်းမအိပ်မယ်ပေါ့နော်အဲ့လိုအကျင့်ရှိတာအဲ့ဒါဆိုရင်အဲ့ချိန်နဲ့အခုအာနာသိင်းပြီးချိန်နဲ့ဘာတွေကွာသွားလဲအဲ့ခုနကတော့နေနေညနဲ့အရင်မှန်တယ်ညကြောက်အဲ့လိုဟိုနည်းနည်းပေါ့အိပ်မှာပဲနေရအမေကညမမအိပ်စုပဲလေအရင်မှန်တယ်အခုကြမမှန်တော့ဘူးကြနေချင်းသူနေရောအခုကအဲ့လေကွာတတိတရာကွာကနေတော့အကျမ်းမာရချို့တဲ့ပြီးတော့လူကလည်းပိန်တော့ဟောနောက်ကွာတတိဟောနောက်လည်းကြည့်ပြီးတော့ကျန်တဲ့တင်မကြည့်တော့ဘယ်လိုလုပ်ကြလဲပါလားနော်တပြောင်းလဲတာတော့အဲ့ဒါအဓိကပြောင်းလဲပါဘူးကျွန်တော်ကတော့နောက်ပြီးတော့အခုလိုမီဝေးဖဝေးဖြစ်တဲ့ခံစားချက်ကရောအော်အဲ့ဒါတော့ဟိုတခါကျရင်တတိယကွာနော်အဲ့ဟိုပြန်ကျင်တဲ့ထားပြန်လိုက်ခြင်းတဲ့အချိန်ကြီးများရောရှိအဲ့မဲ့လေခိုးဖြစ်တော့ပြန်အတော့ပါရပဲပြန်ပေါ့အတော့လည်းနည်းနည်းကျိုးနေပြန်လို့မရဘူးရှင်ရအတော့မှပါလဲပြန်လို့မရတော့ဒါဆိုလမ်းကြောင်းနေမှာကောဆိုတော့တခြားပြောစရာအကြောင်းလေးနည်းနည်းထပ်ပြောပြပါအောင်သိကြလို့ပြောစရာတွေကအဓိကပြင်ကျွန်တော်တို့ဟိုညီကိုတွေပေါ့စုပြီးတော့စိုင်ထိုင်ကြကျွန်တော်တို့ထိုင်နေကြစိုင်နေမှာအများအားဟိုတိကျဆိုကြပါဘောနော်ကျွန်တော်တို့အဓိကကတော့စောစောပြောရဲ night light ပါပဲမနေ့ဖက်ကအလုပ်တွေလုပ်နေတယ်ဒီအချိန်မှထိုင်ပြင်တော့ modern လောက်ကိုညှင်းတဲ့တည်းထိထိုင်ကြရလေနော်အဲ့လိုဒီလိုလဖေးနိုင်17နာရီလောက်မှလဖေးတောက်မှထွက်ခဲ့ကြတာဆိုပြီးတော့အဲ့လိုရက်ွက်တယ်မှလည်းညာလုံးပေါက်ဆိုင်နေရှိဟုတ်တယ်အဲ့လို modern လဖေးသားဟုတ်တယ်ဟာမသိတော့ဒီ furniture လည်းရှိ furniture လည်းအဲ့လည်းမသိသူကြောက်ထိုင်ပဲ light bulb ဆရာရှေ့ကန်းကောလောက်ပဲရှေ့ကန်းကျလောက်ပဲတည်ရတော့ခီးသွားကျတဲ့ချက်ချင်းထားယူဦးဆိုမောင်းဝဲလိုက်နော်တခါလေကြရင်အဲ့လိုညာဘက်ဘော်ဒါရင်းနဲ့ဒီရတော့ကန်တော်ကြီးမှလို့စုပြီးတောက်ကြစားကြရင်းနဲ့ဟိုးဆိုပြီးကားရင်းနဲ့အစည်းလိုက်ကြီးကြိုက်သေးလို့ရသွားတာဟုတ်တယ်ချောင်းသာရောက်သွားချောင်းသာရောက်သွားတာတို့ပြောစရာတွေအကြောင်းပြောရင်တော့အများကြီးပေါ့နော်ဒီတော်လန်ရေးမှာတော်လန်ရေးစရတဲ့ဟာနော်မတရားအာဏာသိမ်းတဲ့ဟာအမှုပညာသမားတယောက်အနေနဲ့လေကိုလုံးဝအစွမ်းကုန်ဖီဆန်ခဲ့တယ်တော်လန်ခဲ့တယ်အခုချိန်မှာဘယ်လို survive လုပ်နေလဲပေါ့နော်စကားတွေလည်းမရရဘူးလေမရိုက်ဘူးလေမရိုက်ဘူးလေရိုက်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 ဒီတော့ရောက်တဲ့အချိန်မှာလည်းအများကြီး survive ဖြစ်တယ်သူ site တဲ့အပင်တွေပဲစားပြီးတော့ကြီးလာချက်ကြီးလာကြီးလာအရွယ်ရောက်ချက်ထွားလာဒီ FM ပေါ့နော် FM site ဖြစ်တယ်ပြီးတော့ဒီဘက်ပို့ပြီးတော့ဟိုဟာဖြစ်တာတော့သူ site ပြောရင်းနဲ့နွယ်တယ်ကျွန်တော်က cannabis နဲ့ကြိုက် cannabis site အဲ့လေဟိုလေအမားတို့ဒီစပြီးတော့ပေါ့နော်အောင်မြင့်မြတ်တို့ဟိုလင်မယားပဲရောက်နေလဲမသိဘူးသူတို့ရောဘလူတွေဖြစ်နေလဲဘယ်မှာလဲအဲ့လိုတည်င်းနေတဖြည်းဖြည်းကြားလာရတဲ့အချိန်မှာဒီလိုပေါ့သူတို့မြန်မာပြည်ဘက်မှာပဲဒီစိုက်ပျိုးရေးလုပ်နေရပေါ့နော်ဆိုတော့ဟိုနောက်တစ်ခါဟာတက်ကန်ထရီမသွားဘူးလားပေါ့နော်တက်ကန်ထရီမသွားဘူးလားအဲဘာမှမတော့မကြောက်သူတို့စိုက်ပျိုးရေးပဲလုပ်နေကြတယ်ဆိုတော့ဟိုရင်းနှင်းမှာလေအဲ့ဟာအဲ့တုန်းကမေးခွန်းတစ်ခုရှိရဲ့ဘာလို့အဲ့ဒါကိုရွေးချယ်လိုက်တာလဲပေါ့နော်ပြီးတော့နောက်ထပ်ခံစားလိုက်ရတာအရန် base ဖြစ်တယ်ကွာတိတာဟဲ့အတူလဲတယ်ပေါ့နော်အဲ့လိုမျိုးခံစားလိုက်ရလဲဘယ်လိုလဲကျွန်တော်ပြင်းနေရပြီကျွန်တော်ပြင်းနေရတော့အပြင်းနေရလဲတကယ်အဲ့ဒါကျွန်တော် fan နဲ့ကိုကျွန်တော်စောစောပြော Facebook ဖြစ်နေတဲ့ live လေးပေါ့နော်တကယ်မနဲ့နိုးလာရင်ဟိုခြေမှာ cycle လေးနဲ့တောင်တန်းကြီးနဲ့ coffee လေးတောက်ပြီးပလက်ထန်လေးနဲ့ဝီလေးတောက်ပြေးပြီးအစ်စ်နေတဲ့ဘွာကြီးရနေပြီးတော့အဲ့မှာတော့ဆိုပြီးတော့အဲ့မနက်၈နာရီဟေး၈နာရီ55ပေါ့နော်၈နာရီ55ပါပေါ့ကျွန်တော်ကဖြစ်ချင်တော့အဲ့မတိုင်ရင်တညာတော့ဝမ်းသွားနေအော်ဘိုင်းမကဝမ်းသွားတညာတော့မအိပ်ရပဲမနက်ကျတော့ကျွန်တော်မှဘလောက်တောင်လဲဆိုတော့ဟိုအိမ်မှာအိမ်ဒီပိုင်းစောက်ဖို့ပါတစ်တွေပါအဲ့လိုတစ်ဆက်ပိုင်းမှာတော့ပေးထားပြီးပြီးတော့အဲ့တစ်ဆက်သမားနဲ့ချိန်းတာဘုနဲ့ခေါ်တာသူ့ပတ်စံပေးဖို့ရှိအောင်နော်ပြောဖို့ဆိုဖို့လိုကိစ္စပြောစောင့်နေတဲ့အချိန်အဲ့လိုကျွန်တော်မိမကအကျော်မျိုးသမီးကမိကိုကနောက်ဖေးမှာထမင်းချက်ခြံထဲမှာအကောင်လေးက၄-၃ယောက်ရှိ
သူကနှစ်ကောင်ကခြံထဲမှာရေလောင်းနေတယ်ကျွန်မအဲနောက်တစ်ကောင်ကသူကထင်းထင်းခုတ်ထားတော့သူလက်ကိုခုတ်ပြီးတော့သူချုပ်ထားတာအနားနဲ့သူရေပဲမလောင်းနိုင်တော့မိကိုနောက်ဖေးမှာကိုနေတာကိုရဲ့ချိန်မှာအဲကောင်ကကိုကြီးကိုကြီးပေါ့နော်စစ်ခွေးရိုက်တက်လာအများကြီးပဲအများကြီးဆိုတော့ကျွန်တော်အမဟိုကျွန်တော်လည်းချက်ချင်းကြီးဆိုတော့လာစရာလည်းမရှိဘူးလေနော်လာစရာလည်းမရှိဘူးလေဆိုတော့အဲ့လိုဘာဖြစ်တာလဲပေါ့နော်ဟုတ်လားမဟုတ်လားအကုန်လုံးကြောင်သွားအဲ့လိုအဲ့လိုဖြစ်သွားတဲ့အချိန်မှာမသူတို့အိမ်နဲ့စစ်ကြောင်းကြီးဝင်လာချန်ချန်ပေါ့ကျွန်တော်စိုက်ပျိုးရေးချန်အဲ့တော့မှဟုတ်လားဟိုကောင်ကလည်းချက်မှထက်អော်ရဟိုအချိန်များတော့ပြေးမရတော့ပြေးမရတော့မယ်ဆိုတော့ဟိုပြေးကြတော့တော့ပြေးအဲ့တော့ပြေးကျွန်တော်တဲကြီးရှိတဲကြီးကကျွန်တော်ပေ30ပဲလေတော့အကြီးထိုးလိုက်တာတဲကြီးထိုးတာပြီးတော့အလဲကအပေါက်ရှိရအောင်ရှေ့ကမျက်နှာစာဆိုပေမဲ့အလဲမှာအခန်းနှခန်းနဲ့နောက်ဘေးထွက်တဲ့အပေါက်လေးရှိတော့သူကရှေ့ကကြည့်ရင်ကွဲတယ်တော့အဲ့နောက်ဘေးပေါက်ကနေဆင်းပြေးတာပြီးတော့အဲ့ကျွန်တော်တဲကဂုံမြင့်ဂုံလေးပေါ့နော်ပြေးကျွန်တော်ခြံဒီတဲကနေဟိုအားလေးဆိုရင်ပြေး200ကျော်လောက်ရှိတယ်ဆိုတော့ခြံစီကိုထိပ်အဲ့ခြံစီကိုရောက်နေပြီဆိုတော့တက်လာတော့ရှေ့မှာသူကဟိုကပါလာတယ်ပေါ်တာပါလာတယ်လမ်းမှာပေါ်လာဆွဲလာသူကလို့ဘေးခြံကပိုင်ရှင်ตาလမ်းမှာတွေ့တော့ခေါ်ချလာခေါ်ရလာပြဖြစ်တော့ပြေးပြေးဆိုပြေးကြပြေးလာပြီးတော့မှကျွန်တော်ဖုန်းကြံခဲ့ပြီးတော့ကျွန်တော်ဖြစ်ကျွန်တော်တဲအဲ့ကမှရုံးတက်နဲ့ရုံးထွက်ဆိုပိုစတာကြီးကတ်တာစာရီအဲ့ဒါကြီးတတိယကျွန်တော်အိမ်မှာညံ့တော့အဲ့ဒါကြီးဆွဲဖြုတ်လာပြီးတော့သူဖုန်းတွေပါသူတက်ပြန်တက်ယူပြီးအချိန်ကဖက်နဲ့မပါလာတော့ဟိုတော့ပြေးကြဟိုတော်တဲ့ရောက်ပါတော်တဲ့ကနေတော့ကျွန်တော်တို့အမ၄နာရီလောက်ကြာတဲ့ဘုံညောင်ရှိတယ်ဟောပါကြည်တဲ့တောက်စရာမရှိရငပြောဦးငပြောပင်နေဖြက်ငပြောဦးစားမမှန်အဲ့နေဆက်နေဆက်စီမင်းရောက်နေအောင်နော်နေဆက်စီမင်းရောက်တဲ့အချိန်မှာဆိုရင်ဟိုပြေးတယ်တော့တော့ Google Map ကကံကောင်းတော့ Google Map ကို download လုပ်ထားတော့ offline သုံးလို့ရတယ်အဲ့ဒီမှာငါတို့ဘယ်ရောက်နေပြီဆိုတော့မြင်ရတော့တောင်နှလုံးလောက်ကျော်တယ်အဲ့ဒါနေဟိုဘက်ယူအောင်ကျွန်တော်ပြန်ဆင်းရမလို့ဆိုတော့ peaceful life လေးဆိုတော့ကျွန်တော်ပြင်းနေတာဆိုတော့အဲ့ဒီဖြတ်သွားတဲ့အချိန်မှာအိမ်ကိုဖြတ်စည်းသွားတယ်ပါရောရှိတာပစ္စည်းတွေပါရှိသွားတာသူကတော့ဒီပစ္စည်းကတော့ယူသွားအကုန်တည်သွားတာဖုန်းကြံခဲ့တဲ့ဖုန်းတွေလည်းပါသွားတာ headset တွေရောအဲ့ဒီ electronic ပစ္စည်းအကုန်လုံးလို့လက်နဲ့ဟိုနိုင်တနိုင်မှသွားကြအောင်နော်ဘယ်တန်းဟာအီရမယူပါဘူးလေဘာကြီးလဲတန်းဟာအီရမယူပါဘူးလေဝိုင်းချောနေတာဆိုငါကလည်းအဲ့မတွေ့လိုက်နိုင်ဘူးငါဖေးမှာဆိုငါပြောအခိုင်လိုက်လေတော်မှာကြောင့်ငါပြောတွေခုတ်ခိုင်လိုက်ချိတ်တာအဲ့ဒါဆိုအယိုးဝဲကြံတယ်အကုန်သူကတစ်မျိုးတဲလက်စားတော်တော်များတည်တယ်ပြီးသွားတယ်ပြီးသွားတယ်ဗောနောပြီးသွားမတင်ငါဘူးဗောမီးရှို့ဝင်ပါမယ်လို့ဒါပေမဲ့အဲ့ပေါ်တာသူတို့ခေါ်လာတဲ့တယောက်ကသူကတော့ဟိုသူကဘယ်လိုပြောမလဲသူကပြောပေးရဗောနောသူကဒီအားလူတွေပဲအဲ့လိုပဲထွက်သွားတာဗောနောကားလည်းကြံတယ်အမကားဟိုဘိုးတော့ကားတေးလေးဘာကြေလို့တေးလေးအိုင်အိုလေးတော့ရမောင်မဖော်ဘူးလေအဲ့ဒါလည်းမီးရှို့ဝင်ပါလေလုပ်တည်တယ်။အော်ဒါပေမဲ့အဲ့လိုအဲ့ဒီပေါ်ပါလေလူတွေကိုရွာလူတွေပဲဆိုလေသူကတည်နေတော့ကာသွားတော့လုပ်ပြီသူတို့အားလည်းဘာမှမလုပ်ပါဘူးဒါမတင်တော့မှွေပါအကုန်လုံးစိတ်ရဖက်နဲ့လေးတောင်မှခြံထဲကောင်းလေးဖက်နဲ့တောင်မှခြံဝမှာခြံဝနဲ့တဲတာတော်တော်ဦးတယ်ဗေ300လောက်ဦးပဲဆိုခြံဝမှာဒီတိုင်းလေးထားခဲ့အဲ့ဒါအဲ့ကောင်လေးကပြောပြအဲ့ဒါလည်းအကောင်လေးယူသွားတည်တယ်စကြောင်းတစ်ကြောင်းလုံးသူကမတော်လို့ထားခဲ့ဟာဖက်နဲ့လေးခြံခဲ့အဲ့ဟိုအခုဆိုအညာမှာအကုန်ဖြတ်စည်းရမီးရှို့ရတွေ့သမျှအကုန်ယူရပေါ့နော်အဲ့အကျင့်ကအကုန်လုံးသူတို့အကုန်လုံးမှရှိတယ်နော်ဒါဖက်စစ်ကဒါပဲလေဘယ်တော့ဘေးချံဆိုလို့ရှိရင်ကျွန်တော်တို့ဘေးချံဆိုဒူးရင်ချံရင်သူကယူရဒူးရင်နေစိုက်တာယူရတည့်ရတည့်စိုက်တာအကုန်လုံးခိုးတာအလုံး300လောက်ပါဟာအကုန်ဝင်ဖြတ်စည်းရလို့တကယ်ဟိုတတင်းနေမှာဖတ်ရတဲ့အညာမှာဖြစ်တယ်ပြေးတယ်လွှားရတယ်ဆိုတာတကယ်ဖြစ်ရင်ကျွန်တော်ဘာမှမယူနိုင်ဘူးကျွန်တော်အဲတုန်းကတော့ကျွန်တော်မိမဆိုငိုတာရောလမ်းကသူငိုလို့မရဘူးလေမိမငိုလိုက်ရင်ပြေးလို့မရတော့ဘူးသူကလူတွေကုန်ပါတယ်ငါတို့ခြံလူတွေအားလုံးအသက်ရှင်တယ်မလိုဘူးလေနော်ကျွန်တော်ဒါနဲ့ဒီလူရှိရင်ကျွန်တော်တို့ကသူအပင်ဟိုဘာမှမကြောက်စားကြောက်တော့လေတော်ကြီးတော်ကြီးကိုယ့်အရှင်ကိုယ့်ကိုစိုက်ပျိုးမြေလုပ်ပြီးတော့ဖန်နေခဲ့ရဆိုတော့ဘယ်နေရာရောက်ရောက်ငါတို့ survive ဖြစ်နိုင်တယ်ပေါ့ငါတို့လူတွေရှင်တယ်ငါတို့ဘာမှဖြစ်ဘူးဆိုပြီးတော့လွတ်အောင်ပြေးကြအဲ့ဒီချိန်မှာဖြစ်တဲ့ခံစားချက်ဘာပဲဘယ်လိုအရာမျိုးမှပြန်ပြီးတော့เนาะတော်တော်ဟိုအဲ့ဒီခံစားချက်တကယ်အားလုံးကိုကျင်းစာလို့ရပါတယ်အဲ့ချိန်မှာလေတို့ပါပဲနောက် chapter တစ်ခု unlock ဖြစ်သွားအောင်ဖွင့်ရအောင်ဆိုတော့ဒီတော်လိုင်းရင်းကာလမှာရင်ဆိုင်ခဲ့ရတဲ့ရင်ဆိုင်နေရတဲ့ဒါအခုချိန်ထိเนาะခက်ခဲနေတယ်เนาะအများကြီးပဲเนาะဒီချိန်ထိလုံးဝရှိနေနိုင်သေးရဲ့နေနိုင်อยู่ကျေးဇူးတင်စိတ်ညစ်နေလို့ပါမရလောကကြီးကစိတ်ညစ်နေလို့လည်းဘာမှထူရတာမဟုတ်ဘူးလေအဲ့တော့ okay ပြတ်သွားရဆိုရင်ပြန်ပြီးဘယ်လိုဆောက်မလဲတစ်ကနေဘယ်လိုပြန်ဆောက်မလဲပြန်တွေးမှာမဟုတ်လေဘွားကြီးအဆုံးတက်လိုက်လို့ပါမရ
你那么比我好那么多哩，过十几千年没比千年，没那饭做啦，细劳，那种不行，老底下是偏劳嘛，那时候，哎，钱多嘛呗，过阿过，爸妈没要我做，然后老大做阿太，对中央，但阿那都苦要我了，哦，第六年阿妈年，阿都六千来呢，第六岁那阿都六干多嘛样嘛，第八年阿说，都苦低娃了，我就拿了买来，然后老大那个都苦要我。你好，表姐的表姐妹子，你亲戚嘛都。表姐表亲戚就在东南西东南的，还变亲哦。我刚来也表我冇讲了，表姐的表我就在咩哦。那对。是表姐表姐看到。没得到表啊？多了。啊，没上来也都在等。啊。没了，没了，没你了。哪有比你啊？真好比你啊！比哈了，就是比干了，就是比啊，就是当门的那个比啊，哎，是吧？店里比干的那个比工比你啊，那好，就比你，困难的比你，就能教育啊，就这条比黑啊吧，比干了一样。生意的家伙，是吧？生意家伙表那么，我比你来表你吧，就表姐那比干，哎。我输在鸡，鸡鸡龙龙，我输在鸡了。哈哈哈哈哈！龙哥，我零秒他们丢了。都还没得拿了吧？反正都丢了嘞。把嘞把嘞，哎，这个出来嘛吧？把嘞，这一米了呢，把都丢了嘞。不包，不包，不包，你讲十块，我开十块呢。有些人我都爱吐的，老蛋的。我看到你一定要丢了嘛？啊，十块那边哎呦！哇，红哇的话，挪威红嘛的路，这里路新嘛，新来的那个，收多新边那个，哦，都等于嘛，国外是买来买的，啥比如啥新的呀，有些今年的，啊，我嘛也靠近了，哦。我多的，然后有些我爸爸有的朋友，他们是买他们东莞的一百，朋友是不来的，就嘛是，就那啥，就那伊那都有些用的出来，但就那大比哦，那车路边的伢的嘛，那阿古罗不听嘛。哎，就那是大一些哎，麻烦搞一声 ，first in first out 的级别，哎。阿姐，对嘛？背的哦，哎呦。然后 A 跟 A 前面嘞变比较压，我他们对了，喏，反正。真难的。哎，主要是等下去欧莱一个，好，我讲哪里一头也是。哎，欧莱有些也是几个欧莱几个，都在里头下来弄了，我多了要。啊。多了一些多，多了一些我的些多在，阿龙啊，这个相对的龙眼里。在那路街呀，他慢慢的湖北来的了呗，喏。好的，你家那嘛咯，伢伊 story 伢伊啊。嗯对。嗯。哦，本来。看这个这里头，看那嘛表弟表妹呗，啥呗，谈谈嘞，聊聊，等下就干一出来啊，对吧？然后看他跟他交啊，完了。好的。再然后跟那个妹妹就都等眼睛的时候，都在家干了，你在家干了啊，都要叫，再那等眼睛，得到妹妹了，我给你去吧。三六比完年嘞，我帮你的。你刚才说，三六刚才我给你吧。都多少几干没了？都要票嘛嘛，啊送啊送嘛。那鸡肝是咯，龙啊，阳光苗蛮所以龙啊，沙包，沙泥，沙蒿。把那老带开的，你那的苦了，带开的啊。不不不，没有龙啊，大龙啊，进来个呀，进来个呀 ，C R E， 给的。哎，哎路哎路标呀 ，C R E 吧。是吧？进来个嘞，不哇，的确。别弄吧，谁说老带龙啊？鸡肝的，那回来家嘛的，喏，哎。就第第五日一样，俺那叫老回来家先哦，鸡肝也不要玩的。鸡肝你不要，不要玩。我不要，你也是个。也是个。我们一家那么叫鸡肝。天要了哦。再关心我别人包了，哎。当然，一心里的鸡肝你太包了嘛，哎。可以啊，对不对？嘿嘿嘿嘿嘿，可以啊，那多少花过大酒啊，呀，咋了的？爸妈妈爸的，俺们看一年都有过大酒啊，喏，可以啊，还不来酒。爸妈没包外面呢，没老婆呢。我来爸妈，老婆不要。我来爸妈外面不要。谁那搞来的？老婆。鸡巴要抠。真的骗他。带开你啊！带开你啊！真的搞这的。Gas 搞吧，带开你。完了，你爸妈没包，我爸妈外面了，我来爸妈外面不要，我来抠哎嘛。是啊，嗯，后面面你呢？去把你十六大步洗的。当然，你不得留了，走路话话不，洗的嘛。改没有，没带奶尿，没奶尿了，都老得的没洗，都没都，就说没尿嘞，也不勒呢，对嘞，看见没弄啊，多对一下，好吧，低了，没堵，我哎，爸妈妈，哥啊，爬楼奶嘞，就变成那看看，你不讲嘞，不得比哦，
့ပါဝင်နိုင်တယ်နောက်ကိုရနေပြည်သက်ကိုစီယုံနိုင်တဲ့အပိုင်းဒီ support ပေးနိုင်တဲ့အပိုင်းတွေမှာပါဝင်နိုင်တယ်ဆိုတော့အဲ့ကိုတက်တဲ့ဒီနုမညာတစ်ခုနဲ့ပဲဆက်ပြီးတော့ fight ရအောင်နော် so we fight us survivor ရတော့မိမရှိတယ်သူစိုက်လေကောင်းလိုက်နော်မိမရှိတယ်တဲ့လားဆိုတော့အခုလက်တလောဒီ online မှာလည်းနိုင်ငံတကာမှာပြနေရမပြီးသေးဘူးငါတို့လည်းကြံသေးတယ်ကတချို့ပေါ့နော်ဒါတစ်ချိန်မှာတစ်ချိန်မှာတော့အားလုံးကြည့်လို့ရအောင်ပြပေးမယ်လို့လည်းကြားတယ်ဆိုတော့အဲ့ဟာလေးကိုလည်းအောင်မြင်မြတ်ပြိသက်တွေကကြည့်ကြနေကြတယ်ဆိုတော့အဲ့နေ့ရက်ကလေးကိုလည်းမျှော်လင့်နေအကယ်၍ပြတော့မယ်ဆိုရင်လည်းပြိသက်ကိုဒီထားလေးကြည့်ညာပေးပါဟုတ်ကဲ့ဟို page ပေါ့အဓိကအဲ့မပြီးသေးဘူးငါတို့လည်းကြံသေး page ရှိအဲ့ page လေးကိုတော့follow ထားသေးကြတယ်ဘောနော်အမှန် update အမြဲတင်တယ်အဲဆိုအတူတူပါပဲကျွန်တော်တို့ဒီ page က announce လုပ်မှာဘောနော်ဟိုနှီးပါပြီကိုကဒီဟိုနိုင်ငံတကာမှာပြနေတာသူတောက်လျှောက်ကပွဲကြီးပြနေရဆိုတော့အဲ့ဒီအတွက်တွေပြီးရနေတော့ဒီ public ကိုပြဖို့အတွက်ကိုစီစဉ်ထားကြတယ်လို့ပြောတယ်ကျွန်တော်လည်းတေချာ announce လုပ်ပါမယ်ဆက်ပြီးတော့ short film တွေရောအဲ့လိုဇလန်းတွဲတွေရောရိုက်ဖို့မရှိဘူးလားအားလုံးကအစ်စ်တွေကြည့်နေကြပြီရိုက်ဖို့မရှိဘူးလားဆိုတော့ရှိတာမှာပါရှိတာမှာပါအခုလောလောဆယ်ကတော့ဟိုအဲ့ဒီဒီရှေ့ပြီးွားတဲ့ဟာတွေအတွက်ကိုပဲကျွန်တော်တို့တေချာအချောသက်အပိုင်းလေးလုပ်နေအောင်ဘာနေရောဆိုလေနောက်ပိုင်းလည်းတေချာလေးအေးတေချာလေးဟိုဖေးသက်စီကိုပြလို့ပိုကောင်းမဲ့ဟာမျိုးချင်းတို့ပြတယ်။နောက်တစ်ခုသတိရပါရှိရဲ့ဒီအမတော်ရဲရောက်တော့ပါဘောနော်ရဲဘော်တွေကပြောတယ်ဟိုသူတို့ငိုစရာတွေမကြည့်တင်တော့ဘူးဟုတ်တယ်ဟုတ်တယ်အဲမင်းသားရဲ့မင်းသမီးတွေကိုပြောပေးပါဘောနော်အမနဲ့ကခင်တဲ့အတွက်ပြောပေးပါဘောငိုစရာတွေမကြည့်တင်ဘူးသူတို့ပျော်စရာတွေကြည့်တင်တယ်ငိုစရာတွေသူတို့လက်တွေလည်းခံစားနေရတယ်ဘောနော်ဆိုတော့ပျော်စရာလေးသူတို့ဖန်ပြီးပေးပါလို့အဲကိုအောင်မြင့်မြတ်တို့နောက်ချားမင်းသမီးတွေကိုပြောပြပေးပါတဲ့အမကိုအဲ့လိုသူတို့ကပြောလိုက်တယ်ဆိုတော့ကျွန်တော်အဲ့ဒါလေးဟိုမှန်တိုင်းပြောရရင်တော့တော်လှန်ရတယ်ဆိုပေမဲ့လည်းပင်ပန်းတယ်ပေါ့နော်ကျွန်တော်အများနဲ့စိတ်ကြီးကိုတင်တိုင်းတော့တန်ရှင်နေနေတဲ့ခါကျတော့အကုန်လုံးပင်ပန်းတယ်အဲအကုန်လုံးပင်ပန်းတဲ့ခါကျတော့ဒီသူတို့ကိုဖြေလျှော့ဖို့အတွက်ကောအနုပညာရလဲမောလာတဲ့ခါကျတော့ကျွန်တော်ကအသက်ရှူပေါ့အတွက်ကောလိုအပ်တယ်ကျွန်တော်တို့လည်းလိုအပ်တယ်လူတိုင်းအတွက်လိုအပ်တယ်လေသွားသွားပြောလို့မျိုးဟိုလုတ်ချင်တာလေးလည်းရှိတယ်ရှိတော့အခုဒီတော်လှန်ရေးနဲ့မဟုတ်ဖဲနဲ့လည်းဒီမှာအပြင်မှာကျွန်တော်တို့တသက်ရှိနေတဲ့နုပညာရှင်တွေရှိတယ်ဒီဘက်လွန်မြောက်နေမြေရောက်လာတဲ့လူတွေဒီတောထဲမှာဟွာရှိနေတဲ့လူတွေအားလုံးအတွက်ပေါ့နော်ကျွန်တော်တို့ဟို platform တစ်ခုဖြစ်ရနိုင်အောင်ကြိုးစားနေရလေးရှိတယ်အဲ့ဒါရလာရင်တော့ entertainment အစုံလင်းကျွန်တော်တို့ပေးနိုင်လိမ့်မယ်ကျွန်တော်တို့ဒီဘက်ပိုင်းနုပညာရှင်တွေအနေနဲ့ပေါ့အစုံစွတ်တော့ပြောလို့မျိုးအဲ့ဒီအပျော်လေးတွေရောတွေးစရာလေးတွေရောပါပြီးတော့လုပ်ဖြစ်မှာပါဟုတ်တယ်ဟိုအကောင်လုံးကလေအစ်စ်တွေကိုညှော်နေကြတာလေအစ်စ်တွေပဲပေးပါအစ်စ်တွေပဲလိုချင်တယ်ချစ်ချင်တယ်သူတို့ချစ်တဲ့ဒါတော်လန်မင်းသားမင်းသမီးတွေရဲ့ဇာတ်ကားတွေဆိုသူတို့ငိုမငိုချင်တော့ဘူးပေါ့နော်အဲ့လိုသူတို့ပြောလိုက်ခဏလေးနော်ခဏလေးခဏလေးခဏလေးအောက်ဒါခဏလေးသူတင်းနဲ့ထိုးလိုက်လေအမီတို့ကြိုက်ပါဆိုတော့ဟိုအမင်းမြတ်ဇကာဇလန်းတွဲတွေပါရိုက်ရင်လိုရင်လဲခုန်တဲ့ကြီးရှိရဲ့နော်လိုပဲလာတိုင်းနေမှာဘာမှမလုပ်ပဲဟိုဒီမှာလိုက်အားရတယ်ဘာတော့မလုပ်ဆိုတော့အဲကျမတို့ရဲ့ဒုစာပို့မယ်အစီအစဉ်မှာဒါအမင်းမြတ်ကိုမေးချင်တာတွေမေးပေါ့ပေါ့ပါပါပေါ့နော်သူလည်းသူပြောနိုင်တာတွေအကုန်လုံးပြောပြရဲဆက်လုပ်မဲ့အစီအစဉ်လေးလည်းရှိရဲ့ပေါ့နော်ဆိုတော့ဟိုဒီဒုစာပို့မယ်အစီအစဉ်ကနေပြီးတော့နောက်ထပ် guest တွေလည်းထပ်ပြီးတော့ခေါ်ထားပါတယ်အခုဒီအစီအစဉ်မှာလာပြီးတော့အားဖြည့်ပေးတဲ့အတွက်လည်းအောင်မြင့်မြတ်ကိုကျေးဇူးတင်ပါတယ်အမတို့ဒီဒုစာပို့မယ်အဖွဲ့ရဟုတ်ခုနကပြောဖို့မေရောအခုမှတတိယဟောလို့ဗာလေအခုချိန်ထိဆက်ပြီးတော်လန်ရေးမှာပါဝင်ပေးတဲ့အတွက်ဘာလို့ရိုက်ဖို့လုပ်တာလဲအခုချိန်ထိပါနော်ဆက်ပြီးတော်လန်ရေးမှာပါဝင်ပေးနေတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဟုတ်ပါတယ်ဆက်ပြီးတော့လည်းပါဝင်ပေးပါတော့နော်အခုလို့ရှိတော့ခုနကပြောတဲ့အားရှိရပါနော်တော်လန်ရေးရလို့အဲ့လိုမျိုးကြီးပါဝင်ပြီးပါအောင်လို့ပြောကြမလို့ပါဘူးเนาะအမှန်မှန်ဟောဆိုလဲဘာအကြောင်းမှမဟုတ်ဘူးအရင်တော့ဆိုလဲနိုင်ငံရေးဘာတွေဆိုတာနည်းနည်းဝေးတယ်ပါတီနိုင်ငံရေးဘာဆိုတာဝေးတယ်ကျွန်တော်တိတ်ပြီးတော့တိတ်မရှိခဲ့ဘူးဒါပေမဲ့တကယ်မြဝါးထင်းရင်လက်ရှိရှိမှာဖြစ်လာတဲ့အခါမှာအဓိကခံစားရတာခံစားချက်ကအခုဖြစ်တဲ့တော်လန်ရေးအဓိကအဲ့ဒါခံစားချက်အဓိကကျွန်တော်ခံစားချက်နဲ့ပါကြပြီးတဲ့အချိန်မှာခံယူချက်တွေကပိုမာဝါးတဲ့အချိန်မှာဆက်ပြီးတောင်းခံနိုင်လာကြဆိုတော့ပြောခံစားချက်ဆိုတာမတရားလုခံရတာကွာငါတို့ကတနေ့လူငယ်ကြီးကျွန်တော်တို့ချင်းချင်းတော်မှာငယ်ငယ်တုန်းကဆိုရင်အဲ့လိုမျိုးဖျောင်းဘာဖြစ်တယ်ညာဖြစ်တယ်ရံဖြစ်ကြဘာဖြစ်ကြဖြစ်နေကြတဲ့လူငယ်တွေကိုတနေ့ရှိရနဲ့ရတယ်ကွာငါတို့လုချင်တာလုလို့ရတယ်ဆိုတော့ဟာကြီးကိုမခံနိုင်ကြအဓိကမတရားဆိုတာကိုခံစားနေရသူကြီးကကျွန်တော်ကတော်လန်နေမှာပဲဆိုတော့ဒီတော်လန်ကြီးက
အဲ့ဒါကြောင့်လည်းခိုင်ခိုင်မာမာနဲ့ဆက်သွားနေရာဆိုစိတ်မပူနဲ့အားလုံးကချနေကြပါမယ်ဆောင်းသက်တိုက်ပွဲပေါ့နော်နော်ခုတော့ရအောင်အဲ့ဒါကြောင့်ကြောက်ပြီးတော့ပြောမှာတော့မမီတော့တတိုင်းမမီရောโอเคအဲ့ဆိုရင်ကျမတို့ရဲ့နောက်ပိုင်းနေမှာအဲဘယ်လိုစာတွေကိုဖတ်ပြသွားမလဲဘယ်လိုဧည့်သည်တွေခေါ်ထားမလဲဆိုတာကိုဆက်လက်ပြီးတော့စောင့်ကြည့်ပေးကြပါအာဒီဆီဇန်မှာအောင်မြတ်မြတ်ကိုလည်းကျေးဇူးတင်ပါတယ်ကြီးကံပြောသလိုတော်လန်ရေးဘက်မှာမမမရက်တီနေတော်လန်မင်းသားတယောက်ကိုလုံးဝကျေးဇူးတင်ပါတယ်ဂုံလည်းယူပါတယ်ကျေးဇူးပါစာမြတ်မြတ်ဘိုးတဲ့ဘာကျေးဇူးလို့ပြောလို့ကျွန်တော်ကြာရက်တွားလိုက်ပါတယ်။ဆာလေးမြတ်ပို့ပေးပါတဲ့။ဟဲ့။ဆာမြတ်ပို့လေပို့ပြီးထောက်ပို့နိုင်လေတဲ့ပြောတယ်။ဟုတ်တယ်။ဒီဘက်မှာလည်းအဆင်ပြေတယ်ပြီးတော့ရင်းဖွင့်လို့ရအောင်နော်။ဆာမြတ်ပို့တော့ကျွန်တော်တို့လည်းမြမြကူပြီးသားဖြစ်တာပါနော်။မြမြကူပြီးကျွန်တော်လည်းမြမြဖတ်လို့လည်းကောင်း။ကုန်းနေ။ရာလို့ပါမိုက်။ဘာဖလူးဖြစ်လဲ။ငါဖလူးဖြစ်။ငှက်နာကြတော့မယ်။ငှက်နာ။ဆိုတော့ကျမတို့အမြန်ပြန်ကြတော့မယ်။ဘာငှက်နာကောင်အချင်းသိမကောင်းဘူးနော်။တကောလည်းမလုပ်တကောလည်းရားနေ။အဲ့ဒါခေါ်တာရှာပြီးတော့โอเคအဲ့တော့ကျွန်တော်ဒီတစ်ပတ်အစီအစဉ်လေးရတော့ဒါပါပဲโอเคပြလိုက်ပါနော်ဒါ